ရှိဥစွာဖျားရှင်ရဲ့နာမတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့ကိုနှစ်ဟောင်းကိုဂုဏ်ရခြင်းခွင့်နဲ့တူနှစ်သက2023ခုနှစ်ရဲ့ပထမဦးဆုံးတော်က23ရက်နေ့ထီတိုင်အောင်အသက်ရှင်တန်ရခြင်းခွင့်အတွက်ဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့နှစ်သက်ရောက်ပြီကျွန်တော်တို့ဒီနှစ်တစ်နှစ်တာကာလပတ်လုံးဖြတ်သန်းဖို့အတွက်ကျွန်တော်တို့ရည်မှန်းချက်တွေရည်ရွယ်ချက်တွေပန်းတိုင်နေကျွန်တော်တို့တဦးချင်းစီမှာရှိကြမှာဖြစ်တယ်အဲကျွန်တော်တို့ရဲ့ရည်မှန်းချက်ရည်ရွယ်ချက်ပန်းနိုင်နေကြတော့ဒူဂျင်မတူပါလေဒါပေမဲ့ကျွန်တော်တို့ဝิญဉေးရာအသက်တာမှာကိုသင်ဝิญဉေးရာအသက်တာမှာအဘယ်ကဲ့သို့ပန်းတုံးတိုင်ကိုထားပြီးမှဒီတစ်နှစ်တာကာလပတ်လုံးအသက်ရှင်သန်ကြမလဲဒါကြောင့်ဧတရာသောနနခင်ချိန်ခါမှာပန်းတုံးတိုင်ဆိုတဲ့ခေါင်းစဉ်လေးနဲ့ဖိလိပ္ပိဝါဒစာခန်းကြီး3အငယ်14ကိုအခြေပြုပြီးမှအချက်သုံးချက်နဲ့ကျွန်တော်တို့တူတူစဉ်းစားဆင်ခြင်ခွန်အားယူဖို့ဖြစ်ပါတယ်။အဲတော့ဖိလိပ္ပိဝါဒစာခန်းကြီး3အငယ်14ကိုဖတ်ချင်ပါတယ်။ယေရှုခရစ်အားဖြင့်ဖခင်သခင်သည်အထက်အရမှခေါ်တော်မူခြင်းနှင့်ဆက်ဆိုင်သောစုကိုရခြင်းကပန်းတုံးတိုင်သို့ငါ၌ပြည့်၏။ဒါကတော့တမန်တော်ကြီးရှင်ပေါလုကဖိလိပ္ပိဝါဒစာထဲမှာရေးထားတယ်။တနည်းအားဖြင့်တော့သူပြည့်နေတဲ့သဘောတရားသူဘယ်ရက်ကိုပြည့်နေတယ်လဲဘယ်ပန်းတိုင်ကိုထားပြီးပြေးနေတယ်လဲဆိုတာကိုဒီနေရာမှာကျွန်တော်တို့ဒီကြမ်းပိုက်ကိုဖတ်ခြင်းအဖြစ်ကျွန်တော်တို့သိနိုင်တယ်တွေ့နိုင်တယ်မြင်နိုင်တယ်ခွန်အားယူနိုင်တယ်ဒါကြောင့်ဒီမှာဒီကြမ်းချက်ကိုကျွန်တော်တို့အခြေပြုမှအချက်ကလေး3ချက်နဲ့ဒီနေ့စဉ်းစားဆင်ခြင်ဖို့ဖြစ်တယ်အဲ့တော့ပထမအချက်ကတော့သင်ဒီ2023ခုနှစ်မှာလောကနဲ့သက်ဆိုင်တဲ့အရာတွေကိုတော့ပန်းတိုင်ထားပြီးမှသွားတယ်ဒါပေမဲ့တင်ဒီ2023ခုနှစ်မှာတော့ဝิญဉေးရနဲ့ပတ်သက်ပြီးမှဘယ်လိုပန်းတိုင်ထားပြီးမှရှောက်ဖို့စဉ်းစားထားတယ်ချစ်တော်မိတ်ဆွေဒါအင်မတန်အမှအရေးကြီးပါတယ်နော်ဒီ2023ခုနှစ်မှာကျွန်တော်တို့အိမ်တကုံးဝယ်နိုင်ဖို့ကားတစ်စီးဝယ်နိုင်ဖို့ဒါမှမဟုတ်အချို့ကလည်းအိမ်တောင်ပြုနိုင်ဖို့နော်အချို့ကလည်းယာတူးတိုးနိုင်ဖို့အစရှိသဖြင့်ပေါ့နော်လောကနဲ့သက်ဆိုင်တဲ့အရာတွေကိုတော့ကျွန်တော်တို့တစ်နှစ်တာကာကပတ်လုံးအတွက်စီစဉ်နေရေးဆွဲပြီးမှပန်းတိုင်ရောက်အောင်သွားဖို့ပြင်ကြတယ်။သို့တော်တစ်ခါတည်းမှာကျွန်တော်တို့ကဝิญဉေးရအသက်တာမှာတော့နော်ပန်းတိုင်မရှိဘူး။ပန်းတိုင်မရှိပဲကျွန်တော်တို့ကပြေးနေတယ်လို့ဖြစ်။ဒါကြောင့်ဒီမှာတမန်တော်ရေးရှင်ပေါ်သူကကျွန်တော်တို့ကိုဒီဖိလိပ္ပိဩရစာခန်းကြီး3အငယ်14ကိုဖတ်ကြည့်တဲ့အခါမှာပန်းတိုင်မရှိပဲပြေးနေတဲ့ဝิญဉေးရအသက်တာမှာပန်းတိုင်မရှိပဲပြေးနေတဲ့ယုံကြည်သူတွေမဖြစ်ဖို့သတိပေးထားတယ်ဆိုတာပထမဦးဆုံးအချက်အနေနဲ့ကျွန်တော်တို့ခွန်အားယူဖို့ဖြစ်တယ်။ဒါကြောင့်ဒီနေ့သင်ဟာလောကနဲ့သက်ဆိုင်တဲ့အရာတွေကိုရည်မှန်းချက်ထားတယ်၊ရည်ရွယ်ချက်ထားတယ်၊ပန်းတိုင်ထားတယ်။မကောင်းမှုကမဆိုးကဘူး။ကောင်းပါတယ်။ထားရမယ်။နော်လောကနဲ့သက်ဆိုင်တဲ့အရာတွေမှာလည်းတိုးတက်ဖို့ရန်အတွက်ကျွန်တော်တို့ရည်မှန်းချက်၊ရည်ရွယ်ချက်ပန်းတိုင်ထားဖို့ရန်လုပ်တူလို့ကျွန်တော်တို့အဓိကလုပ်တာကတော့ဒီ2023ခုနှစ်တစ်နှစ်တာကာလပတ်လုံးမှာကျွန်တော်တို့တွေဘယ်လိုပန်းတိုင်မျိုးကိုကျွန်တော်တို့ရဲ့ဝิญဉေးရအသက်တာမှာထားမလဲကျွန်တော်တို့ရဲ့ဝิญဉေးရအသက်တာကမှဘာမှမရေးမရာမသေးမချာပဲနဲ့ဘာပန်းတိုင်မှမရှိပဲတစ်နှစ်တာကုန်ပြေးဖို့သင်စဉ်းစားနေတကားချစ်တော်မိတ်ဆေတမန်တော်ကြီးရှင်ဘောသူကတော့သူတဲ့ပြေးနေပါတယ်ဒါပေမဲ့သူပြေးနေတာကအဂဟတ္တပြေးနေတာမဟုတ်ဘူးပန်းတိုင်မရှိပဲပြေးနေတာမဟုတ်ဘူးသူ့မှာပန်းတိုင်ရှိတယ်အဲ့ဒါကတော့ဘာလဲဆိုတော့ယေရှုခရစ်အားဖြင့်ဖခင်သခင်သည်အထက်အရာမှခေါ်တော်မူခြင်းနဲ့ဆက်ဆိုင်သောစုကိုရခြင်းလားအဲ့တော့ကျွန်တော်တို့သူ့ရဲ့အသက်တာကိုကြည့်တဲ့အခါမှာဓမ္မသက်မြို့ကိုသွားတဲ့အခါမှာခရစ်တော်ဖခင်ကသူ့ကိုအငင်းထဲကနေစကားပြောတယ်အဲ့ဒီအငင်းထဲကနေခေါ်ယူပြီးသွားတဲ့နောက်မှာတမန်တော်ကြီးရှင်ပေါလုကအခြားသောအရာတွေရဲ့ဆွဲဆောင်မှုအခြားသောအရာတွေမှာသူတက်ကက်ထားခြင်းထက်သူကဘာကိုပဲဂယုပြုလဲဆိုတော့ခရစ်တော်ရဲ့ခေါ်တဲ့အနောက်ကိုလိုက်ဖို့ရန်အတွက်အဲ့ဒါကိုသူ့ရဲ့ပန်းတိုင်ကိုသတ်မှတ်ထားဒါကြောင့်သူကခတ်သိမ်းသောအရာတို့ကိုမစင်ခဲ့တော့ငါမှတ်တယ်လို့ပြောတဲ့အခါမှာကြံတဲ့အရာတွေကသူ့အတွက်အကျိုးမရှိဘူးလို့သူကခံယူဒါကြောင့်သူကကြံတဲ့အရာတွေပေါ်မှာဘာမှပမာဏမပြုတ်ဘူး။သူပမာဏပြုတ်တာကတော့ဘယ်ဟာလဲဆိုတော့သခင်ခရစ်တော်ရဲ့ခေါ်တော်မူခြင်းအဲ့ဒီရဲ့နောက်ကို guide ဖို့အတွက်အဲ့ဒါဟာသူ့ရဲ့ပန်းတိုင်ပဲ။အဲ့
ဲ့တော့နှစ်ချစ်တော်မိတ်ဆွေတို့ပထမအချက်အနေနဲ့ကျွန်တော်တို့2023မှာဝိညာဉ်ရေးရနဲ့သက်ဆိုင်တဲ့ပန်းတိုင်တစ်ခုထားရအောင်အဲ့ဒါကဘာပန်းတိုင်လဲဆိုတော့ဒီမှာပြောထားတဲ့အတိုင်းပဲအထက်အရာမှာခေါ်တော်မူခြင်းနဲ့ဆက်ဆိုင်တဲ့စုကိုရခြင်းပါသခင်ပြန်လာတဲ့အချိန်မှာသာဓုတစ္ဆာရှိသောငယ်သားကောင်းတို့ခေါ်ပြီးမှအဲ့ဒီသခင်ခေါ်ခြင်းရဲ့နောက်မှာအဲ့ဒီသခင်ခိုင်းတဲ့အလို့အဲ့ဒီသခင်အလို့ရှိတဲ့အရာပေါ်လောက်ဆောင်တဲ့ဟာကိုပန်းတိုင်ထားပြီးအသက်ရှင်သန်ဖို့ဒီနေ့တာယာတော့နည်းခင်ချိန်ခါမှာပထမဦးဆုံးအချက်နေနဲ့ခွန်အားပေးလို့ပါဒါကြောင့်ဖိလိပ္ပိအသင်းတော်မှာနော်တနည်းအားဖြင့်တော့ငါကသာတယ်သူကသာတယ်နော်ငါကပိုကောင်းတယ်သူကပိုကောင်းတယ်ဆိုတော့လောကနဲ့သက်ဆိုင်တဲ့နော်ဒီ target ဒီလောကနဲ့သက်ဆိုင်တဲ့ရှင်ပြိုင်ခြင်းတွေအပေါ်မှာနော်ခံယူပြီးအသက်ရှင်သန်နေတဲ့ဒီလူတွေကိုတမန်တော်ကြီးရှင်ဘုရားကမဟုတ်ဘူးတဲ့ငါကတော့အဲ့ဓာတွေကိုပမာဏမပြည့်ဘူးငါပန်းတိုင်ကတော့အထက်ရက်ကနေခေါ်တဲ့နော်ဆိုင်နဲ့စုခေါ်တော်မူခြင်းနဲ့သက်ဆိုင်နဲ့စုလို့ပြောတဲ့အခါမှာတနည်းအားဖြင့်တော့ဖခင်ရဲ့ခေါ်တော်မူခြင်းအနောက်ကိုပဲလိုက်မယ်ဆိုတဲ့တာဂက်ဒါကိုသူကသူ့ရဲ့ဓမ္မသက်မြို့ကိုသွားပြီးတဲ့လမ်းနော်သွားတဲ့လမ်းရဲ့အချိန်အခါမှာခရစ်တော်ဖခင်အလင်းထဲကခေါ်တော်မူခြင်းကိုခံရပြီးတဲ့နောက်မှာသူ့ရဲ့ဘဝတတကပြောင်းသွားတယ်ပန်းတိုင်ပြောင်းသွားရွှေရဖို့ငွေရဖို့ယာတို့ရဖို့အာနာရဖို့စီစဉ်ရဖို့เนาะတိုက်ရဖို့ကားရဖို့အဆရှိသဖြင့်ပေါ့เนาะအဲ့ဓာဒီထက်အဲ့ဓာတွေကလောကမှာမလိုဘူးကားလို့ပြောတဲ့အခါမှာအချို့အချို့သောနေရာတွေမှာလိုပါတယ်เนาะသင်္ပစ္စတပြားမှမရှိပဲဈေးဆိုင်သွားဝယ်ရင်တော့သင်ကိုပေးမှာမဟုတ်ဘူးမောင်းထုတ်မှာเนาะအဲ့တော့ဟိုနောက်ဆုံးအဆိုးဆုံးပြောရင်ရိုက်ထုတ်ပိုက်မှာအဲ့ဒီအတွက်တော့ငွေကြေးလိုပါတယ်เนาะအဲ့ဓာအတွက်လည်းကျွန်တော်တို့စုဖို့ဆောင်းဖို့ရလို့သို့တော်ဒီမှာအဓိက mainနော်အဓိကဖြစ်တဲ့အရာကတော့ဖခင်ရဲ့ခေါ်တော်မူခြင်းကိုအဓိကအဲ့ဒါကိုပန်းတိုင်ထားပြီးသွားဖို့ပထမအဆုံးအချက်နဲ့အချက်အနေနဲ့ခွန်အားပေးလို့ဒုတိယတစ်ချက်ကတော့အဲ့ဒီလိုပန်းတိုင်ကိုသွားတဲ့အခါမှာတစ်ခါတည်းမှာကျွန်တော်တို့ရဲ့ပြဿနာကငါတိတ်တတ်တယ်လို့ထင်ပြီးမှဘာမှမလုပ်တော့တာဒါမှမဟုတ်လို့ရှိရင်ငါကဘာမှမတတ်ဘူးဆိုပြီးမှဘာမှမလုပ်တာအဲ့ဒါကကျွန်တော်တို့လူသားများရဲ့အားနည်းခြင်းအကြောင်းအရာနှစ်ခုကျွန်တော်တို့ရဲ့ပြဿနာကအစိုးကပြောသလိုပဲငါဘာမှမတတ်ဘူးဒါကြောင့်ငါဘာမှမလုပ်ဘူးတခါတရံကြတော့လေငါအကုန်တတ်တယ်ဒါကြောင့်ဘာမှမလုပ်ဘူးရက်နေအဲ့တော့ဒီမှာတမန်တော်ကြီးရှင်ဘောလူကရက်နေဘူးမဟုတ်ဘူးတဲ့သူကိုယ်တိုင်ပင်ပင်ပြေးနေတယ်ပန်းတုံးတိုင်သူရောက်ဖို့အတွက်ပြေးနေတယ်ဒါကြောင့်ဒီမှာဖုဂဘီအိုရစာခန်းကြီးနော်သုံးအငယ်73မှာကျွန်တော်တို့ကြည့်တဲ့အခါညီကိုတို့ငါကြိုက်မိပြီဟုကိုကိုကိုမထင်တော့လေငါပြုတ်သောအမှုတစ်ခုခုမူကနောက်ကျသောအရာတို့ကိုမမှတ်ဖဲရှေ့နိုင်ရှိသောအရာတို့ကိုကန်းကန်း၍သူကအပိုက်ငယ်73မှာဒီကိုဖော်ပြထားသူကသူအရန်ပြေဆုံးနေပါတယ်ကိုမခံယူဘူးဒါပေမဲ့လည်းနောက်ကျနေတယ်ကိုလည်းသူမခံယူဘူးဘာကြောင့်လဲဆိုတော့ရှင်ဘောဂရဲ့အသက်တာကိုကြည့်ရတဲ့အခါမှာသူဟာစာတက်ပေတက်နော်ကျော်ဝချမ်းသာမှုနော်ရှိတဲ့သူတယောက်ဖြစ်တဲ့ယောမနိုင်ငံသားကတ်ကိုကင်ထားနိုင်တဲ့ယူဒသူမျိုးတယောက်ဖြစ်တဲ့နော်နဲတဲ့ဟိုအခြေအနေတော့မဟုတ်ဘူးပေါ့နော်ဆိုကြတာကတော့ဟိုတာမန်နော်သူတယောက်မဟုတ်ဘူးအများနဲ့ရှင်သူကခေါင်းတကုံးသားနေအရာရာမှာသူကစီးစိမ်ပဲဖြစ်ဖြစ်နော်ပညာအရာမှာပဲဖြစ်ဖြစ်နော်ကျန်းတက်တဲ့အရာမှာတော့ခေါင်းဘူဘီမာထူးကျွန်တာကကြံတဲ့ယူဒလူမျိုးတွေထက်သူကနိုင်ငံရေးအရာမှာလည်းယူဒလူမျိုးဖြစ်ပြီးမှယောမနိုင်ငံသားဖြစ်ခွင့်ကိုရထားတာဆိုတော့နဲတဲ့အရေးချင်းတော့မဟုတ်အဲ့တော့အဲ့ဒီအရေးချင်းကြီးကိုကြည့်ပြီးမှသူကငါဘာမှလုပ်ရမလို့ငါဘာမှစူးစမ်းချင်စရာမလိုဘူးလို့သူ့ကိုယ်သူပြေဆုံးတယ်ကိုမထင်ဘူးဓမ္မသက်မြို့ကိုသွားတဲ့ကမှခရစ်တော်ရဲ့အခင်းတဲကနေခေါ်တော်မူခြင်းကိုခံရပြီးသွားတဲ့နောက်မှာသူဟာဘာမှမဟုတ်ဘူးဆိုတာကိုသိသွားတယ်။အပြစ်သားတွေထဲမှာသူကအပြစ်အကြီးဆုံးဆိုပြီးမှအဲ့ဒီလိုခံယူတဲ့အထိတမန်တော်ကြီးရှင်ဘောသူရဲ့ခံယူချက်ကပြင်းပြ။သူမပြည့်စုံဘူးဆိုတာကိုသိသွားတယ်။တစ်ချိန်တည်းမှာပဲအဲ့ဒီမပြည့်စုံဘူးဆိုတာကိုသိသွားပြီးယက်နေတကားကိုပြောတဲ့အခါမယက်နေဘူး။နော်။အခြားသောတမန်တော်တွေနီးတူအခြားသောတမန်တော်တွေထက်တောင်မှခရစ်တော်အတွက်သာ၍အသက်ရှင်တယ်။ဒါကြောင့်ဓမ္မသစ်ကျမ်းကိုကြည့်တဲ့အခါမှာဓမ္မသစ်ကျမ်းရဲ့
တဝက်နီးပါးကောက်ဟာတမန်တော်ကြီးရှင်ဘောကရေးထားတဲ့စာဆောင်တွေဖြစ်တယ်။ဒါကြောင့်ကျမ်းပညာရှင်တွေကခရစ်ယာန်ဘာသာဟာခရစ်တော်ပြီးသွားတဲ့နောက်မှာသင်ပေါ်ကြော်ကြားမှုအရှိဆုံးအကျိုးအဖြစ်အောင်เนาะစွမ်းဆောင်နိုင်တဲ့ပုံကူကတော့တမန်တော်ကြီးရှင်ဘောလိုပဲဒီလိုသတ်မှတ်တယ်။ဒါကြောင့်သူကဒီနေရာမှာသူ့ရဲ့ဖြစ်တည်မှုအရာပြည့်စုံသွားပြီဆိုပြီးရက်ကြိုက်တာမျိုးမဟုတ်ဘူး။မပြည့်စုံဘူးဆိုတာကိုသိတဲ့အခါမှာလည်းငါမပြည့်စုံဘူးဆိုပြီးမှအားငယ်ပြီးရက်သွားတာမဟုတ်ဘူးလေသူဆက်ပြီးနေတယ်။ဒါကြောင့်ဒီအပိုက်ငယ်ဆက်သုံးမှာဟိုငါပြည့်စုံနေလို့ထင်နေတာလည်းမဟုတ်ဘူး။ဒါကြောင့်နောက်ကျတဲ့အရာကိုလည်းမမှတ်ဘူး။နောက်ကျနေတယ်ကလည်း तू မခံယူဘူးလေ။ तू ဆက်ပြေးနေပါ။ရှေ့မှာရှိတဲ့အရာကိုကန်ကန်ပြီးမှပြေးတယ်။ဒါကြောင့်ချစ်တော်ညီကောင်မတော်တို့ဒီနေ့ဒုတိယအချက်အနေနဲ့ကျွန်တော်တို့2023ခုနှစ်တနှစ်တာကာကပတ်လုံးအထက်ရက်ကခေါ်တော်မူခြင်းနဲ့ဆက်ဆိုင်တဲ့စုကိုရဖို့အတွက်ပြေးဖို့ဒါကျွန်တော်ရဲ့ဝิญဉ်ရေးရာပန်းတိုင်ဖြစ်တယ်။သို့တော့အဲ့ဒီပန်းတိုင်ကိုပြေးတော့မယ်ကိုကျွန်တော်တို့ကြံလိုက်တဲ့အခါမှာအနောက်ရှက်တွေအတားဆီးတွေရှိနိုင်တယ်။အဲ့ဒါကတော့ခုနကပြောတဲ့ဘာမှမလုပ်တော့တာ။ငါတိတ်ပြီးမှတတ်တယ်ဆိုပြီးရက်ကြိုက်တာ။ဒါမှမဟုတ်ငါဘာမှမသိဘူးဆိုပြီးရက်ကြိုက်တာ။အဲ့ဒါမျိုးမဟုတ်ဖ ೇನೆ ။ဒီနေ့ကျွန်တော်တို့ဟာပြေးစုံတယ်ကိုလည်းမဟုတ်ဘူးတဲ့နော်။မပြေးစုံကိုစိတ်အားငယ်ပြီးရက်နေတာမျိုးမဟုတ်ဖ ೇನೆ ။ဖျားဘာပြောတဲ့အပေါ်မှာမူတည်ပြီးမှပဲနေ့ရက်အစဉ်တိုင်းเนาะရှေ့ကိုကာငံ့ဖို့ရာဒုတိယအချက်အနေနဲ့ခွန်အားပေးခြင်းပါတတိယနဲ့နောက်ဆုံးတစ်ချက်ကတော့အဲ့ဒီတော့ကျွန်တော်တို့ဟာသွားနေပြီเนาะဘန်းတိုင်ကိုကျွန်တော်တို့ရောက်အောင်ပြေးနေပြီเนาะဘန်းတိုင်ကိုရောက်အောင်ပြေးနေပြီအဲ့တော့ဘန်းတိုင်ကိုရောက်အောင်ပြေးတယ်ဘယ်လိုပုံစံမျိုးနဲ့ပြေးမလဲဘယ်လိုပုံစံမျိုးနဲ့ပြေးမလဲဒါကိုတော့ကျွန်တော်တို့ဖိလိပ္ပိဩဝါဒစာခန်းကြီး3အငယ်18ကနေ20အထိဖတ်ပြခြင်းပါအကြောင်းမူကားအထက်အဖန်ဖန်ငါပြော၍ယခုပင်မျက်ရည်ကြားခဲ့နှင့်ပြောသည့်အတိုင်ခရစ်တော်၏ကဝါကတိုင်ကိုယံဘက်ပြွ့၍ကျင့်တော်သူအများရှိကြ၏ထိုသူတို့သည်ပျက်စီးခြင်း၌လမ်းဆုံးတတ်ကြ၏သူတို့၏ဖျားမူကားမိမိတို့ဝမ်းပေသည်မိမိတို့ရှက်ကြောက်ဖွယ်သောအကျင့်တို့၌မိမိတို့ဝါကြွားကြ၏လောကီအရာတို့ကိုသာစိတ်ဆွဲကမ်းခြင်းရှိကြ၏ငါတို့ကျင့်သောအကျင့်မူကားကောင်းကင်ဘုံနှင့်ဆက်ဆိုင်ရဲ့ရှိ၏အဲ့တော့ဒီအပိုက်ငယ်18ကနေ20မှာကျွန်တော်တို့အဲ့ဒီပန်းတိုင်ကိုနော်တွားနေတဲ့အချိန်ဖျားခေါ်တဲ့အရာကိုပဲကျွန်တော်တို့ကမျက်မှောက်ပြုပြီးတွားနိုင်ဖို့ရာကျွန်တော်တို့ဘာတွေလုပ်တယ်လို့ဒါကတော့အစိုးကပြောသလိုလောကီရဲ့အရာတွေကိုဖယ်ဖို့ပဲလောကီတက်မဲ့ခြင်းတွေကိုဖယ်ဖို့ဒါကြောင့်လောကီတက်မဲ့ခြင်းကိုမဖယ်ဘဲသွားတဲ့အခါမှာပျက်စီးခြင်းမှာပဲဘန်းဆုံးတတ်တယ်။ဒီမှာတော့အပိုင်ငယ်နော်ဟို19နော်18 19 20မှာတော့ဘာပြောခဲ့ဆိုတော့သူတို့တွေဟာသူတို့ရဲ့ဖခင်ကဝမ်းပဲဝမ်းပဲလို့ပြောတဲ့အခါမှာလုံအင်ဆန္ဒတွေလုံအပ်မှုတွေနော်သူတို့ရဲ့လောကီနဲ့သက်ဆိုင်တဲ့ရမက်တွေဒါကိုပဲသူတို့ကဂရုပြုတယ်ဒါကိုပဲသတိထားတယ်ဒါကိုပဲပန်းတိုင်အဖြစ်နဲ့လန်းလျှောက်တယ်အဲ့ဒီအပေါ်မှာပဲဝါကြွားတယ်တကယ်တမန်တော်ကြီးရှင်ဘောကတော့ငါတို့ကအထက်ရက်ကနေခေါ်တော်မူခြင်းနဲ့ဆက်ဆိုင်တဲ့စုကိုရဖို့ပြီးနေရတဲ့အချိန်မှာလောကနဲ့သက်ဆိုင်တဲ့အရာတွေကိုဖယ်ထားပါမဖယ်သေးရရတော့ကျွန်တော်တို့ဟာအစောကပြောသလိုမဖြစ်လဲဆိုတော့ပန်းနိုင်မရောက်ဘူးပေါ့ကျွန်တော်တို့ဒီလောကရဲ့တက်မဲ့ခြင်းတွေကိုပဲအဲ့ဒီနောက်ကိုပဲလိုက်နေမယ်ဆိုရင်တော့သင်ဟာဝิญဉ်ရေးရနဲ့တက်ဆိုင်တဲ့အထက်ရက်ကနေခေါ်ရမှုရင်းနဲ့ဆိုင်တဲ့စုကိုတင်ရမှာပေါ့ဒါကြောင့်နံပါတ်3အချက်အနေနဲ့ကျွန်တော်တို့ဟာအဲ့ဒီပန်းတိုင်ကိုရောက်ဖို့ဘယ်လိုကြင့်ကြံပြုမှုနေထိုင်ကြမလဲနော်လောကီတက်မဲ့ခြင်းရာကိုဖယ်ရှားဖို့ဖြစ်တယ်အပိုက်ငယ်20နော်ကကြီးကိုခွန်အားပေးခြင်းပါတယ်ငါတို့ကြင့်သောအကျင့်မူကကောင်းကင်ဘုံနဲ့ဆက်ဆိုင်နေရှိတနည်းအားဖြင့်ခရစ်တော်နဲ့တူအောင်အသက်ရှင်လာဒါကြောင့်တမန်တော်ကြီးရှင်ပေါလုကသူ့ရဲ့ဘဝအတ္တတာဟာခရစ်တော်ဖခင်ကသူ့ကိုအလင်းထဲကနေစကားပြောပြီးခေါ်တော်မူခြင်းเนาะကိုခံရတဲ့အချိန်မှာတမန်တော်ကြီးရှင်ပေါလုကအရင်ကသူ့နေတဲ့လိုမျိုးဂေါကီဆန်ဆန်နေနေတာမဟုတ်ဘဲနဲ့ခရစ်တော်ဘုကိုအသက်ရှင်တယ်ခရစ်တော်ဘုကိုကြင့်ကြံပြုမှုခဲ့တယ်ခရစ်တော်ရဲ့စိတ်ထားဟာဘာလဲဒါကြောင့်ဖိလိပ္ပိဩဝါဒစာရှေ့ပိုင်းကိုကျွန်တော်တို့ကြည့်ရတဲ့အခါမှာဘာဖြစ်လဲဆိုတော့အစေခံကျွံရဲ့တံတန်းနဲ့တူတယ်เนาะ
ဒါကိုသူကအဲ့ဒီမှာဆောင်းပေးပြီးမှဦးစားပေးပြီးမှရေးတယ်ငါသက်ရှင်သည့်အရာမှာခရစ်တော်အတွက်ဖြစ်တယ်တေခင်မူကသာ၍အကျိုးရှိတယ်ဆိုတဲ့ကြမ်းချက်တွေဒါကျွန်တော်တို့သိပြီးသားအရာတွေပေါ့အဲသူကအဲ့ဒီခရစ်တော်နဲ့တူတဲ့အသက်ရှင်ခြင်းမျိုးနဲ့အသက်ရှင်နိုင်မှသာငယ်ကျွန်တော်တို့ကပန်းနိုင်ကိုရောက်ဖို့အဲ့တော့ခရစ်တော်နဲ့တူအောင်လို့ပြောတဲ့အခါမှာလည်းတစ်ခါတစ်ရံမှာကျွန်တော်တို့ကဟိုခရစ်တော်နဲ့တူအောင်လို့ပြောရင်ဟိုတမျိုးတည်းပဲတူခြင်းတယ်အဲ့ဒါကတော့ဘာပဲဆိုတော့ကျွယ်ဝချမ်းသာခြင်းကိုပဲတောင်းတနော်ကျွယ်ဝချမ်းသာခြင်းကိုပဲတောင်းတခရစ်တော်အနစ်နာခံခဲ့တာအစေခံခဲ့တာခရစ်တော်ဖခင်ကဖျောက်မှတ်ခဲ့တာတစ္ဆာရှိခဲ့တာတရားသောအမှုအရာဘက်မှယက်တည်ခဲ့တာခရစ်တော်ဟာတန်ရှင်းစင်ကြယ်ခဲ့တယ်ဆိုတဲ့အရာတွေကိုတော့ခဏမေ့ထားပလိုက်ကျွန်တော်တို့ကခရစ်တော်နဲ့တူတယ်ကိုပြောတဲ့အခါမှာplenty เนาะများပြားခြင်းတယ်เนาะအများကြီးပေါ့เนาะစီစဉ်ချမ်းသာတွေတခါတည်းခရစ်တော်ဘုရားကဘုံစီစဉ်ရှိတဲ့အတိုင်းเนาะဘောက်စံပယ်တကယ်เนาะငါတို့တကယ်အကောက်ကျွယ်ဝချမ်းသာရမယ်ဆိုတဲ့အဲ့ဒီငုံရှင်တဲ့အရာတစ်ခုကိုပဲကျွန်တော်တို့ကသွားပြီးမှဟိုစိတ်နဲ့တက်ကိုမရအောင်ဒီမှာခရစ်တော်နဲ့တူအောင်အသက်ရှင်တယ်ကိုပြောတဲ့အခါမှာခရစ်တော်ကအောင်မြင်ခြင်းကိုရတာမှန်တယ်ဒါပေမဲ့အဲ့ဒီအောင်မြင်ခြင်းကိုထမြောက်ခြင်းရှင်ပြန်ခြင်းကိုရဖို့ရအတွက်သူလျှောက်ခဲ့ရတဲ့ဇာတ်မှာစတိရတာတွေရှိတယ်เนาะမှားနေတဲ့သူအုပ်ကြီးတွေရှားတယ်မှာအမှန်တရားဘက်ကနေရက်တည်ခဲ့ရတဲ့အချိန်တွေရှိတယ်စိတ်ပြတ်ပေမဲ့လည်းယုံကြည်ခြင်းနဲ့ဆက်သွားတဲ့အချိန်တွေရှိမျှော်ခင်ခြင်းနဲ့ဆက်သွားတဲ့အချိန်တွေရှိမသွားခြင်းပေမဲ့လည်းအကူတော်ကိုဝန်ခံပြီးမှသွားရတဲ့နေ့ရက်တွေရှိခဲ့တယ်အဲ့တော့သင်ဟာထမြောက်ခြင်းကိုတော့လိုချင်တယ်เนาะဂျားတွေကအပိုင်းနေဘူးတော့ဘာမှမလိုချင်ပဲနဲ့တန်းပြီးမှတော့ထမြောက်ခြင်းเนาะအောင်မြင်ခြင်းဆိုတဲ့ရှင်ပြန်ခြင်းဆိုတဲ့အရာကိုတော့ the ethical you ကိုတော့မရဘူးဒီမှာကျွန်တော်တို့ကပန်းတိုင်ကိုရောက်ဖို့အတွက်ခရစ်တော်နဲ့တူအောင်အသက်ရှင်ပြီးသွားရမယ်ဒီလိုတူအောင်အသက်ရှင်တန်သွားလာရတဲ့အခါမှာကျွန်တော်တို့ကခရစ်တော်၌တွေ့ရတဲ့နှိမ်ချခြင်းတွေခရစ်တော်၌တွေ့ရတဲ့အစေခံခြင်းတွေเนาะခရစ်တော်၌တွေ့ရတဲ့မမာနမထားတဲ့တရားသောအရာမှာယက်တည်တဲ့နော်တန်ရှင်းတဲ့ဖြူစင်တဲ့ဖြောက်မှတ်တဲ့အကျင့်တရားတွေကိုလည်းပဲကျွန်တော်တို့ကအဲ့ဒီအတိုင်းလေးအသက်ရှင်တန်ဖို့ရတယ်လို့ပါတယ်။ဒါကြောင့်အဆုံးသတ်ကြံချက်တစ်ချက်အနေနဲ့အေဖက်ဩရာစာခန်းကြီး၄အငယ်73မှာတော့ငါတို့ရှိသမျှတို့သည်ယုံကြည်ခြင်းတို့၎င်းဖျားသခင်၏သားတော်ကိုတည်ကျွမ်းခြင်းတို့၎င်းတညီတညွတ်ထဲရောက်၍ခရစ်တော်၏ပြည့်စုံခြင်းပမာဏအရတည်ဟုသောကြည်ရင်သောလူတို့အဖြစ်သို့ရောက်ကြသည့်တိုင်အောင်ဖြစ်သည်ဖော်ပြထားအဲ့တော့တညီတညွတ်ထဲရောက်ဖို့ခရစ်တော်ရဲ့ပြည့်စုံခြင်းပမာဏအစောကပြောတဲ့ဟိုကောင်းတဲ့အရာเนาะတကူကြီးဖို့ပဲကြွယ်ဝဖို့ပဲချမ်းသာဖို့ပဲကျမ်းမာဖို့ပဲเนาะအဲ့ဒါတွေကိုပဲမျက်မှောက်ပြုခြင်းဖို့ပဲねခရစ်တော်နဲ့တူတယ်ကိုပြောတဲ့ခါမှာကျွန်တော်တို့ကဗာဒင်ကိုတကယ်ကိုပြောရင်ခရစ်တော်ဖျားလျှောက်ခဲ့တဲ့ဂါဒိုင်ကန်ခရစ်တော်ဖျားနှိမ်ချခြင်းနေအစီခံခြင်းနေဆက်ကပ်ခြင်းနေအကူတော်ကိုဝန်ခံခြင်းနေယုံကြည်ခြင်းနေเนาะဘယ်အခြေအနေမှမဆိုခမည်းတော်ဖျားကိုယုံကြည်ပြီးသူအသက်ရှင်တယ်ဒါကြောင့်ဟိုဒီခွက်ကိုလွန်နိုင်ငင်ငုံသွားခြင်းတယ်သို့တော့เนาะအဖခမည်းတော်ဖျားရဲ့အကူတော်တိုင်းပဲဖြစ်စီပါဆိုတဲ့အကူတော်ကိုဝန်ခံတတ်ခြင်းနေအများသူငါရှိမှမှားနေတာကိုသိတဲ့အခါမှာမှန်တဲ့ဘက်ကယက်တည်တဲ့ယက်တည်ခြင်းမျိုးတွေဘာပဲဖြစ်နေဖြစ်နေသူ့ကိုဝိုင်းကျင်ကြတယ်နော်သူ့ကိုအဲ့ဒီအရက်ကနေထွက်သွားဖို့မောင်းထုတ်ကြတယ်ကိစ္စမရှိဘူးထွက်သွားတယ်တိုးတော်မှန်ကန်တဲ့ဘက်ကနေယက်တီအသက်ရှင်လာမျိုးတွေဒါတွေလည်းကျွန်တော်တို့ငုတ်ဖို့ရငုတ်အပ်တယ်ဆိုတာကိုဖော်ပြလို့ပါဒါကြောင့်ချစ်တော်ညီကိုမမတို့ဒီနေ့ပေးခြင်းနဲ့ခွန်အားပေးခြင်းနဲ့အကြောင်းအရာ၃ချက်ကတော့ပထမတစ်ချက်သင်ပန်းတိုင်မရှိပဲဝိညာဉ်ရေးရာအသက်တာမှာပန်းတိုင်မရှိပဲ2023ကိုဖြတ်သန်းနေပါလားဒါဆိုရင်သင်ရဲ့ပန်းတိုင်ဟာအထက်ရကခေါ်တော်မူခြင်းနဲ့ဆက်ဆိုင်တဲ့စုကိုရဖို့ပြည့်တဲ့ပန်းတိုင်ဖြစ်ဖို့ခွန်အားပေးခြင်းပါတယ်။ဖျားခေါ်တဲ့နောက်ကိုအငိုက်လျှောက်တတ်တဲ့သူဖြစ်ဖို့အဲ့ဒါဟာပန်းတိုင်ပဲဆိုပြီးမှပန်းတိုင်ထားပြီးမှ2023တနှစ်တာကာလပတ်လုံးအသက်ရှင်သန်လျှောက်ခန်းစေခြင်းနဲ့ဒုတိယအချက်အနေနဲ့ကတော့ဒီလိုပန်းတိုင်ကိုလျှောက်တဲ့အခါမှာကျွန်တော်တို့ကိုနှောက်ရတဲ့အရာနှစ်ခုရှိတယ်။တစ်ခုကတော့တိတ်ကောင်းတယ်တိတ်ပြည့်စုံတယ်ဆိုပြီးဘာမှဆက်မလုပ်တော့တာရဲ့ဘာမှမတတ်ဘူးဆိုတာကိုအားငယ်နေပြီးဘာမှဆက်မလုပ်တော့တာရဲ့အဲ့ဒီနှစ်ချက်ကိုဖယ်ပြီးမှရှေ့မှာရှိနေတဲ့အရာကိုကျွန်တော်တို့ကကန်းကန်းပြီးမှဒီနေ့23ရက်မနေ့ဖြန်24ရက်မှာပို့ပြီးမှကန်းကန်းပြီးခရစ်တော်ပြောတဲ့အရာကိုတာ၍နားထောင်ခြင်းအဖြစ်တာ၍မြင့်တဲ့ကုန်းပေါ်ကိုတက်ခြင်းအဖြစ်ဒီနေ့အဲ့ဒီပန်းတိုင်ကိုအရောက်တမ်းဖို့ဖြစ်တယ်လို့နံပါတ်3ကတော့အဲ့ဒီပန်းတိုင်ကိုဘယ်လိုလျှောက်ကြမလဲ
ဒေါကနဲ့တက်ဆိုင်တဲ့အရာတွေကိုမငင်းပယ်ပဲရှောက်ရင်တော့သင်ဝိညာဉ်ရေးရာပန်းတိုင်ကိုရောက်မှာမဟုတ်ဘူးဒေါကနဲ့တက်ဆိုင်တဲ့အရာတွေကိုကျွန်တော်တို့ကဖယ်ပြီးမှဝိညာဉ်ရေးရာပန်းတိုင်ကိုအရောက်လမ်းနိုင်မှာဖြစ်ပါဒါကြောင့်မို့လို့ချစ်တော်ညီကောင်မတို့ဒီကနေ့ခရစ်တော်နဲ့တူအောင်အသက်ရှင်တန်ပြီးမှအဲ့ဒီပန်းတိုင်ကိုရှောက်ခြင်းအပြင်ဤ 2023ခုနှစ်တနှစ်တာလုံးနေ့ဆုံးတဲ့အခါမှာကျွန်တော်တို့ကပန်းတုံးတိုင်ကိုအရောက်ရှောက်ကမ်းနိုင်ဖို့ဤနှုတ်ဘတ်တော်အပြင်ဝေငါခွန်အားပေးခြင်းပါတယ်ဂျေဇုတော်ညီတက်ခြင်းအထူးသဖြင့်ပန်းတုံးတိုင်သို့ရောက်ဖို့ရန်ခိုင်ခံသောယုံကြည်ခြင်းသင်တို့ပေါ်၌တက်ရောက်ပါစေအာမင်